Okay, ဆိုတော့ဒီနေ့ကတော့ကျွန်တော်ဒီဇက်တီအေးကနေတော့မှထွက်ရှိထားတဲ့ဇက်တီအေးနူဘီယာမျိုးစစ်ဆိုတဲ့ဖုန်းလေးအကြောင်းအနိုင်ငယ်ပြောပြပေးမှာဖြစ်ပါတယ်ပေါ့နော်ဒီကောင်လေးကထွက်ရှိတာက2ယောက်ထွက်ရှိတယ်ဒီလိမ်မော်ယောင်ရဲ့နောက်ထပ်ဒီကျွန်တော်လက်ထဲရောက်နေတဲ့ဒီပေါ့အက်ဆိုတဲ့ကာလာရဲ့ဆိုပြီးတော့2ယောက်ထွက်တယ်လိမ်မော်ယောင်ကတော့ကျွန်တော်တို့မြင်ဘူးနေကြကာလာမျိုးပေါ့နော်ဒီအခုထွက်လာတဲ့ဒီပေါ့အက်ဆိုတဲ့ဒီကာလာလေးကတော့ဒီသူတို့ပေးထားတဲ့ဒီမျိုးစစ်ဆိုတဲ့ name နဲ့သူ့ရဲ့အနောက်ဘက်ရဲ့ဒီဇိုင်းလေးနဲ့ပို့ပြီးတော့လိုက်တယ်လို့ပြောရမှာပေါ့နော်ကာလာတရားတဲ့မဟုတ်ဘဲနဲ့ကာလာအယောင်ဆုံးလေးထည့်ပေးထားတယ်ဆိုတော့သူ့ရဲ့ဇီးနှုန်းကဆိုရင်တော့ RAM 4 internal memory 128GB ကို 38,900 ကျပ်နဲ့ရရှိမှာဖြစ်တယ်ဆိုတော့ဇီးနှုန်းတွေကတော့လောလောဆယ်ကတော့သူတို့ဒီဈေးပေါ့နော်ဇီးနှုန်းတွေကတော့ထုံးစံတိုင်းပဲဒီအတက်ကြလေးတော့ရှိနိုင်တယ်အနောက်ဘက်ကိုပလတ်စတစ်ကိုသုံးပေးထားပြီးတော့ဒီ base frame ကတော့ metal ကိုသုံးပေးထားတာဆိုတော့မတော်တဆအောက်ပြုတ်ကြတာမျိုးတွေကိုတော့သူခံနိုင်ရှိလောက်တယ်ပေါ့နော်ဖုန်းရဲ့အထူးခြားချက်ကတော့သူကပါလဲဆိုတော့ဒီ 3.5mm jack power နှစ်ခုပါလာမယ်နောက်တစ်ခုကဒီ speaker ကိုသူ့ရဲ့ဖုန်းရဲ့ဒီနောက်ကျောဘက်မှာသူကအကြီးကြီးကိုထည့်ပေးထားပြီးတော့သူ့ရဲ့ဒီ speaker ရဲ့ volume ကလည်းသူက600 အထိပေါ့နော်ဖုန်းရုံးကို600အထိတောင်တင်ရမှာဆိုတော့ဖုန်းနဲ့ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်တခြင်းနားထောင်တာပဲဖြစ်ဖြစ်အတန်ကြကြကြိုက်တဲ့လူတွေအတွက်ကတော့ဒီဖုန်းကတော်တော်လေးကိုအဆင်ပြေမဲ့ဖုန်းပေါ့နော်သူရဲ့အတန်အတွက်လေးတွေကတော့လောင်းလေးတွေရှိတယ်နောက်တစ်ခုကကြာတော့ melody light ဆိုတာလေးလည်းပါတယ်အကောင်လေးကကြာတော့ကျွန်တော်တို့ဒီ YouTube တစ်ချင်းနားထောင်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ MP3 တစ်ချင်းတွေကိုနားထောင်နေတာပဲဖြစ်ဖြစ်သူကဒီ phone ရဲ့ screen ရဲ့ဒီဘေးပေါက်နေမှာသူက melody light လေးတွေသူကတွားနေမှာဖြစ်တယ်အဲ့လိုမျိုးဒီ design လေးတွေကလည်းသူကဒီထဲမှာဒီ phone ထဲမှာဆိုရင်သူကရွေးချယ်စရာလေးတွေပါသေးတယ်တွားနေတဲ့ဒီ effect လေးတွေမှာမှသူကကိုအယောင်လေးမျိုးစုံတွားပြီးတော့ရွေးလို့ရသေးတယ်ပေါ့နော်ဘာအယောင်ကိုကြိုက်လဲဆိုပြီးတော့ကိုကြိုက်တဲ့အယောင်တွားပြီးတော့ရွေးချယ်လို့ရမှာဖြစ်တယ်နောက်တစ်ခုကကြတော့ဒီ speaker ရဲ့အလေတက်တက်မှာပါတဲ့ BDS ဆိုပြီးရေးထားတဲ့စာတန်းကလည်းတကယ်လို့ကျွန်တော် music တချင်းတွေပါဖြန့်နေတဲ့အခါမျိုးမှာဆိုရင်အနောက်ကမီလေးကသူကမှိတ်လိုက်ပွန့်လိုက်မှိတ်လိုက်ပွန့်လိုက်ဆိုပြီးတော့လုပ်ပြီးထားရင် phone ကဒီသူတို့ပြောတဲ့ music ပေါ့နော် music ဒီ Novia music ဆိုတဲ့အတိုင်းပဲဒီတချင်းသားဒီ music နဲ့ပတ်သက်တဲ့ဟာတွေကိုသူကစုံလင်းထဲမိထားတာကိုတွေ့ရတဲ့အပြင်နောက်တစ်ခုကပါလဲဆိုတော့ FM ပါရတယ်ဗျာနော် FM ကိုဆိုရင် FM သုံးမယ်ဆိုရင်တော့ငချက်ပေါက်ပင်ထည့်နေစရာမလိုဘဲနဲ့ကို FM နဲ့ဝင်ပြီးတော့ကျွန်တော်တို့ကိုကြိုက်တဲ့ line အောင်စိတ်ကြိုက်ဖွင့်ပြီးတော့နားထောင်လို့ရအောင်မှာဖြစ်တယ်တွေ့ရနောက်ဖက်မှာဆိုရင် main camera က 50 megapixel ပါတယ်နောက်ထပ်ဒီ camera ကတော့ကျွန်တော်ထင်တယ် lens တစ်ခုခုကိုထည့်ပေးထားတယ်လို့တော့ကျွန်တော်ထင်တယ်ဗောနော်ဆိုတော့သူ့ရဲ့ပုံထွက်လေးတွေကတော့ဒီလောက်လေးနေရှိတယ်ဗီဒီယိုရိုက်မယ်ဆိုရင် 1080p ကို 30fps နဲ့ရိုက်လို့ရမှာဖြစ်ပြီးတော့ selfie camera ကတော့ 8MP ကိုပဲထည့်ပေးထားမှာဖြစ်တယ်ပေါ့နော် single ကတော့သူက try ရမှာဖြစ်တယ် single 2 card ဆိုင်မယ်ဆိုရင် SD card သုံးလို့ရမှာမဟုတ်ဘူး single 1 card ပဲသုံးမယ်ဆိုရင်တော့ SD card အသုံးပြုလို့ရမှာဖြစ်တယ် fingerprint ကလည်းသူကဒီ side fingerprint ပေါ့နော် power key နဲ့ fingerprint နဲ့အတူတူပဲလုပ်ပေးထားတယ်သူ့ရဲ့ display ပုံစံကတော့ pan hole display ပုံစံပေါ့နော်အလယ်မှာ selfie camera ပေါ့တည်တည်လေးပါမယ်သုံးပေးထားတော့ IPS LCD ကိုသုံးပေးထားပြီးတော့ 90Hz ရမှာဖြစ်တယ် screen size ကတော့ 6.6 inch ရှိမှာဖြစ်တယ် 920x1600 ဖြစ်တယ်ဆိုတော့ရုပ်ထွက်လေးတွေကတော့ကျွန်တော်တို့ဒီဈေးဝင်ချင်မှာတော့ဒီလိုမျိုးရုပ်ထွက်တွေကတော့ရုပ်ထွက်လေးတွေကတော့ကျွန်တော်တို့ဒီဈေးဝင်ချင်မှာတော့ဒီလိုမျိုးရုပ်ထွက်တွေကတော့မြင်နေကြပဲပေါ့နော် performance ဘိုင်းမှာဆိုရင်သုံးပေးထားတဲ့ SoC ကယူနီဆိုရဲ့ SC9863A ဆိုပြီးတော့ဒီသူ့ရဲ့ CPU ကိုသုံးပေးထားတဲ့ဒီသုံးပေးထားတဲ့ SoC ကတော့ game support အတွက်ကတော့အဆင်မပြေဘူးဒါပေမဲ့ဒီ game ဆော့ရင်ဘယ်လောက်ဒီရလဲဆိုပြီးမေးထားချင်တဲ့လူတွေအတွက်ကတော့ကျွန်တော် mobile legend တော့ဆန်းနာတယ်ပေါ့နော်ဆိုတော့ mobile legend မှာဆိုရင်သူကဒီ frame rate ကို high ရမယ်ဒီ graphic ကတော့အထွာထီတော့ပွင့်တယ်ဒါပေမဲ့ကျွန်တော်ဒီမှာတော့ median လောက်ထိပဲထားပြီးတော့ sort ဖို့ recommend ပေးထားတာမျိုးတော့တွေ့တယ်ဆိုပေမဲ့ကျွန်တော်စမ်းပြီး sort ကြည့်တဲ့တပွဲလောက်မှာဆိုရင်တော့တပွဲလောက် sort တာကတော့မဆိုးဒါပေမဲ့တချို့နေရာတွေမှာဆိုရင်ထစ်နေတာမျိုးတွေတော့ရှိတယ်ဒီ phone က gain sort ဖို့အတွက်ကတော့အဆင်ပြေမှာမဟုတ်ဘူးပေါ့နော်ကြည့်လို့က sort ချင်တယ်ဆိုရင်တော့မှဒီလိုမျိုး gain တေးသေးလေးတွေ sort မှာပဲအဆင်ပြေမယ် battery MP က 9000mAh ပါတယ်အပြည့်သွင်းမယ်ဆိုရင်တန်းဝက်ချာချာနဲ့အသွင်းရမှာဖြစ်တဲ့အတွက်အချိန်ရတော့ပေးရမယ်အရင်တော့ကတော့ဇက်တီဖုန်းတွေတော်တော်များများအောင်လူတွေသုံးဘူးကြရတယ်ပေါ့နော်ဒီ keypad တွေအထိုင်ဖုန်းတွေကိုသုံးဘူးကြရတဲ့အတွက်ဒီရှင်းနေပြီးသားဖြစ်တယ်ဆိုတော့ဒီဖုန်းကိုကျွန်တော်တို့ဝယ်မယ်ဆိုရင်ပေါ့နော်ဘယ်လိုမျိုး
Randy Bailey နောက်တစ်ခုကကြတော့ဒီဖုန်းတွေကိုဝယ်ပြီးသွားပြီဆိုရင်တခုခုဖြစ်တဲ့အခါမှာပစ္စည်းမရှိတဲ့အခါတွေမှန်ဒီထားပါတော့မှန်ကွဲသွားတာမျိုးတွေပါဖြစ်တဲ့အခါမျိုးတွေမှာစပယ်ယာပဲမရှိတာနဲ့ဘာနဲ့တိုင်ပတ်တာမျိုးတွေရှိတယ်ဆိုတော့ဒီကောင်ကကြတော့သူတို့ရဲ့ဒီကုမ္ပဏီကပြောထားတာပေါ့နော်ဒီဖုန်းကိုဝယ်သွားပြီးတော့မှထားပါတော့ကိုကတစ်လ2လ3လလဒါမှမဟုတ်တစ်နှစ်လောက်အတွင်းမှာမှန်ကွဲသွားတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ဘက်ထရီမကောင်းတော့တာဖြစ်ဖြစ်တခုခုပေါ့နော်ဖြစ်သွားပြီဆိုရင်တို့ service center ကိုသွားပြီးတော့မှတကယ်လို့ကိုကမှန်ကွဲသွားတယ်ပေါ့နော်ဒါပါတော့ဒီတရက်နေ့ကနေစပြီးတော့တရက်နေ့မှဖုန်းအမှန်ကွဲသွားရင်မှန်ကွဲသွားတဲ့အတွက်တို့ရှိကိုတရက်နေ့ကစပြီးတော့တော့ပြခဲ့တယ်ဆိုရင်တရက်နေ့ကနေစပြီးတော့မှ15ရက်နေ့အတွင်းကို spare bag ကိုတို့ကမှားမယ်ပေါ့နော်မှားလို့မှဒီ15ရက်အချိန်ပြီးလို့မှဒီ spare bag ကမှန်ကွဲသွားတယ်ဆိုရင်ဒါပါတော့ဒီဖုန်းရဲ့ဒီ model မှန်ရောက်မလာခဲ့ဘူးဆိုရင်သူကဒီ model ကိုပဲအလုံးအစ်ပြန်ပေးမယ်။ဒါပေမဲ့ဒီမှာကြက်တဲ့ဒီမှန်လေးကချချက်ပေါ့နော်။ထားပါတော့5000ဆို5000 6000ဆို6000အဲ့ဒါတော့ပေးရမယ်။ပြီးွားရင်15ရက်အတွင်းမှာဒီ spare ဖက်ရောက်မလာလို့ဆိုရင်ဒီဖုန်းရဲ့ model တူအစ်တလုံးကိုသူတို့လဲပေးမယ်လို့တော့သူတို့ပြောထားတယ်။တော့ဆယ်သူရဲ့ service center တွေကတော့ရန်ကုန်ဒီတင်ငန်းကျွန်းဘက်မှာရှိတယ်လို့တော့ပြောတယ်။ဆိုတော့ဒီနောက်ပိုင်းကျရင်ရန်ကုန်အပြင်ပေါ့နော်။ဒီမြို့ကြီးတွေဖြစ်တဲ့မော်လမြိုင်တို့ပသိမ်တို့ပြီးတော့နေပြည်တော်တို့စကိုင်းတို့မုံရွာတို့စတဲ့ဒီမြို့တွေမှာဆိုရဲသူ service center တွေနောက်ထပ်ပြီးတော့ဖွင့်သွားဖို့ရှိတယ်လို့တော့သူတို့ပြောထားတယ်။ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲ။နောက်တဲ့ video တွေမှာကျွန်တော်ပြန်လည်ဆုံတွေ့ပါမယ်။